ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ခொနရသားသမီးအားလုံးဘေးရခတ်သိမ်းသိကင်းငင်းကြပြီကျမ်းမာချမ်းသာကြပါစေ။ယခုရာသီဆက်ဝန်းတို့ပြောင်းရွှေ့လာတာ2022မတ်လ10ရက်နဲ့16ရက်ကြာကကြမ္မာများရောက်ရှိလာပါပြီ။ယခုမတ်လ10ရက်ကနေ16ရက်2022ဖြစ်ပျက်ပြောင်းလဲလာမယ့်အကောင်းဆုံးကံတရားများကိုဆက်နေရသည်ဘွားတွေအတွက်ဟောပြောပြမှာဖြစ်ပါတယ်ဒီရာသီဘွားတွေဟာယခုကာလမှာရေရှည်တည်တတ်ခိုင်မာအကျိုးရှိမဲ့အလုတ်ရာသူစီးပွားနေအိမ်အဆက်အသွယ်အခွင့်အရေးရတဲ့အချိန်ရှင်ပြိုင်ဖြည့်ဆူရွေးချယ်ရမယ့်အချိန်ကိုယ်ထဲအင်အားရှိတဲ့လူတွေကိုယ်လာပြီးတိုက်မယ်ပြိုင်မယ်ကိုပိုင်ဆိုင်ထားတဲ့နေရာတွေအလုပ်တွေရှိပွားတဲ့နေရာမှာထူထူထောင်ထောင်ကြီးလာလုပ်မယ်ကိုသိမ့်ပိုက်ဖို့ဖယ်ထုတ်ဖို့ကြိုးစားမယ်တိခတ်မှာကိုပဲနိုင်မယ်ရှင်ပြိုင်ဖြည့်ဆူရွေးချယ်တဲ့ဆာမွဲတွေအလုပ်တွေရာထူးတွေအောက်မှာဖြစ်ပါတယ်ငွေတွေအကြောင်းမျိုးမျိုးနဲ့ဝင်မယ်ကြားမကြီးကောင်းမယ်ခရီးကောင်းတွေတော့ရမယ်မိကြီးဖာကြီးအရာရှိအစိုးရအာဏာရှင်ငွေရှင်ကူညီမှုတွေရမယ်အိမ်ကောင်းရာကောင်းအလုတ်ကောင်းဆိုင်ကောင်းဌာနကောင်းရမယ့်အချိန်မိတ်ဆွေကောင်းရတဲ့အချိန်နှလုံးသားအိမ်တော်ချစ်သူတွေခိုင်မြဲမယ်တူးတက်မယ်တူးချစ်ရမယ်အိမ်တော်ရှင်တွေသားသမီးရဖို့ရှိတယ်တက်ကြီးရွယ်ဦးတွေကြားမကြီးပြန်ကောင်းလိုက်မယ်ထီထိုးဖို့58 85အတွဲဦးတနုံးနေတောက်ကြအင်္ဂါနေ့ဒီမှာကန်ဆန်းပြီးပါပို့ပြီးတော့ကန်ကောင်းဖို့ဒီရက်တတပတ်မှာတက်တက်ကြွကြွပျော်ပျော်ရွှင်ရွှင်လန်းလန်းဆန်းဆန်းနေပြီးတော့နေ့တိုင်းနေ့တိုင်းငွေကြေးဌာနတခုရအောင်ပြုပါဘသူ့ကိုပဲလှူလှူဖြစ်နိုင်ရင်ဆင်းရဲနွန်ပါလူအပ်တဲ့လူကိုလှူပေးပါလို့အကြံပေးပါရစေအားလုံးသောဖြူပိသကြီးဘေးရခတ်သိမ်းအန္တရာယ်ခတ်သိမ်းဒုက္ခဆင်းရဲခတ်သိမ်းမှန်သမျှကင်းစင်ပြီးကောင်းကျိုးအနန္တချက်ချင်းရကျမ်းမာချမ်းသာကြပါစေခင်ဗျာ